လင်းငယ်လေးတွေရှိတဲ့မိတ်ဆွေတွေအနေနဲ့လုံးဝအသုံးပြုသင့်တဲ့ Chine Lockပြောရမယ်ဆိုရင်တော့ Chine Lock က safety lock တစ်ခုဖြစ်ပြီးတော့အနောက်ဘက် passenger တကားတွေကိုကားအတွင်းကနေပြီးတော့ဖွင့်လို့မရစေဘဲနဲ့အပြင်ကနေဖွင့်လို့ရအောင်လုပ်လို့ရတဲ့ lock တစ်ခုဖြစ်ပါတယ်ဆိုတော့ကားမောင်းနေစဉ်အတွင်းမှာကိုယ့်ရဲ့ကလေးငယ်တွေကမတော်တဆကားတကားလက်ကင်ကိုဆွဲမိတယ်ဆိုရင်တောင်မှကားတကားကပွင့်သွားမှာမဟုတ်ပါဘူး။ဒါကြောင့် Chine Lock ကိုအသုံးပြုပြီးမောင်းနှင်တော့မယ်ဆိုရင်တော့ကိုယ့်ရဲ့ကလေးငယ်တွေမတော်တဆအနေနဲ့ကြုံတွေ့နိုင်ရတာကိုကာကွယ်နိုင်မှာပဲဖြစ်ပါတယ်။အသုံးပြုဖို့အတွက်ကတော့လွယ်ပါတယ်။ဘယ်လိုလုပ်ရမလဲဆိုတော့အနောက်ဘက် passenger တကားတွေရဲ့ဖောင်မရှိရဲ့ဒီ Chine Lock ကိုချလိုက်ရုံပါပဲ။အော်ဒါနဲ့ Chine Lock ချတော့မယ်ဆိုရင် passenger တကားနှစ်ဖက်လုံးကိုလည်း lock ချဖို့မမေ့ပါနဲ့နော်။